ကျွန်တော်နာမည်ကတော့တေစာလေးအောင်ဖြစ်ပါတယ်ခင်ဗျ။အာရှိုးရှိုးလာရှောက်ဖြစ်တဲ့ဤမန်ချက်လေးကိုပြောရမယ်ဆိုရင်ပထမကျွန်တော်အဖေနဲ့မေကိုတရားလေးပါသွားလို့ရှိရင်အဖေနဲ့မေကိုလှုပ်ကြွေးခြင်းနဲ့ပြလို့ရှိရင်အဲလို့သူတို့ထောက်ပြန်မထောက်ပတ်နိုင်တော့မှကိုယ့်တက်ကိုရှာပြီးတော့တောင်းခြင်းနဲ့ပေါ့။အဲနောက်တစ်ခုကတော့ဦးမျိုးမင်းရှိမှတက်ရမယ်ဆိုလို့အဲကျွန်တော်တရားဆောင်ပညာတင်ခြင်းလို့ဒီကိုလာပြီးတော့ရှောက်ဖြစ်တာပေါ့။လူတွေအများကြီးတွေကမှဒီနေ့အယောက်90လားယောက်90ဆိုတော့ယုံကြည်မှုတော့ရှိရောရှိပါတိုင်းမဲ့ပါတာမပါတာတော့ကိုကန်တရားပေါ့ရပါတယ်ဖောင်းလာတင်တဲ့နေ့ကဟိုဟာကျွန်တော်ကတင်ထားခဲ့တင်ထားခဲ့ရဆိုတော့ဒီနည်းနည်းစောတယ်ပေါ့နည်းနည်းစောတော့ဘာလို့ပြလဲဆိုတော့သူကဘာလို့တက်လဲပေါ့ဘာလို့တက်လဲဆိုတော့ကျွန်တော်ကအဆောင်တရောလေးပါတီးပြမလို့တရောလည်းပါမလာတော့じゃတရုပ်ဆောင်ပြဆိုတော့တရုပ်ပဲဆောင်ပြလိုက်ဟုတ်တယ်ဟိုဟာဒီကနောက်ထပ်လောကတစ်ခုပါပြောရမယ်ဆိုရင်ဟိုကကြ modern တရားကြဒီအောင်ပါသွားရင်တရုတ်ဆောင်ဟိုဘာတွေထဲမှာတရုတ်ဆောင်အတိုင်းပိုင်းတည်သွားမယ်ပေါ့အဲကြောင့်ကျွန်တော်တရုတ်ဆောင်ဝတ္တနာလည်းပါတယ်တရုတ်ဆောင်ကောင်းတရားပို့ပြီးဖြစ်ချင်တဲ့အတွက်ဒီကိုလာပြီးတော့ပြိုင်ပြစ်တာပေါ့အဲ့လိုမျိုးသူတို့တွေကလည်းသူ့လုပ်တဲ့သူတို့ဒီတိုင်းပေါ့ဒီရောက်မှတွေ့ပြီးတော့စကားပြန်ပြောနေတယ်မြို့ပြလမ်းကြောင်းပေါ်မှာဘယ်လိုလမ်းကြောင်းပေါ်မှာဘယ်လိုသွားကျင်လဲဆိုတော့တရုတ်ဆောင်ကောင်းတရားနဲ့ဒီမိဘကိုလှုပ်ချွေနိုင်ပြီးတော့ရိုင်းအေးဆေးလေးနေရင်တော့ရိုင်းလေပတ်စံနေရိုင်းမရှာခြင်းပေါ့အေးဆေးဆေးလေးပဲမိဘကိုထောက်ပံ့မယ်ကိုကကိုလည်းအေးဆေးဆေးလေးနေရိုင်းတော်ပြီခက်ခဲရအများကြီးပဲမနေ့တော့ကျွန်တော်ကဖောင်ဒီလားတင်လိုက်တွေ့28နှစ်နေ26နှစ်ညစီးလာတယ်အဲ့တော့မှကာအနေကြမှာပဲကာနောက်ဆုံးကုန်ပဲရတယ်တညတော့မအိတ်ခဲရမအိတ်ခဲရခေါင်းနဲ့မူပြီးတော့ဒီရောက်လာတယ်ဒီရောက်မနေ့အစော်ရေချိုးရေချိုးရဒီရောက်လာအမှနည်းနည်းနာစီးပြီးတော့နည်းနည်းဖျားကျင်ပြီးတော့တယောက်လာပြီးတော့အမလုတ်ပြရလို့ရှိရင်သွားလာတာစားတော့နေရထိုင်အကုန်လုံးစင်မပြေဘူးပေါ့သွားလာတာကစဆဆရရမန်လီရဆိုတော့ဒီနေ့ reset တီးရလို့ရှင်ပြန်တော့ပါဒီနေ့ reset တီးရမပိုင်တော့ကျွန်တော်တညလာတော့ကဲတော့ပဲစတော့ပါတညအင်းပေါ့အဲ့လိုမျိုးပေါ့ဒီလိုနုပညာလို့လုပ်ရင်တော့ရဟုံးမှာပဲအခြေချမှာပေါ့အဲ့လိုမျိုးတပုံရိုက်တာကစအာဒီမှာရဆိုရင်အလုပ်တွေအများကြီးရတယ်ကျွန်တော်မန်လေးမှာဆိုတော့အလုပ်သိပ်မရှိဘူးပြကြအင်ဂျင်စီနဲ့ဘန်ဂျင်စီနဲ့မှလည်းချုပ်မထားတဲ့အတွက်နောက်တော့ဒီမှာပဲနေပြမယ်ထင်တယ်အဲ့လို့ရှိရင်ဟို MD4 က MD4 ကတယောက်ဆောင်တက်ခေါ်လို့ရှိရင်တော့ရှောင်မယ်အမပါခဲ့ရင်တော့ကျွန်တော်ရောင်းမှာပဲနေတော့မယ်ကိုစင်အောင်ရှိရတော့ဟာတခါဒီစကားရဖုန်းတွေမှာပြောပြတယ်ကိုကြီးကျွန်တော်ဘယ်လိုနေရမလဲဘယ်လိုပါညာဆိုတော့သူကတော့ပြပြပါတယ်အဲ့လို style secret ရိုက်လို့ရှိရင်မင်းဒီမှာလာနေငါမင်းအလုပ်ပေးမယ်အဲ့လိုမျိုးတူအရောအလုပ်တွေပါရောပေးပါတယ်ပေးပါတယ်ဆိုတော့ကျွန်တော်အရင်စီရလည်းမဟုတ်ဘူးကိုစီအောင်တော့ပဲရှိရအောင်အဲကြောင့်တူအရောအဲ့လိုပြောတယ်ခုကတူအခုနားနေတာဆရာကြီးကအခု3လပိုင်းမှာအလုပ်တွေပြန်စမယ်တဲ့အကြိုင် style secret ရိုက်မယ်ဆိုလားအကြိုင်တော့မင်းခေါ်မယ်ဆိုတော့ဂျင်ဆော့ထားဆိုတော့ဂျင်နေဆော့နေခဏကိုနည်းနည်းထွားလာအဲ့တော့ဒါ model academy တော့ကတော့တခုစဉ်းစားလိုက်လို့ရှင်တော့ဒါတကယ်ပေါ့နော်ဟာတာအဲ့လိုလေးဖြစ်တယ်ပေါ့နော်ဒါဒီကိစ္စပေါ့နော်အဲ့ဒါမျိုးလေးအဲ့လိုမျိုးအကြောင်းအရာလေးအခုပြန်စဉ်းစားရလို့ရှိရင်စိတ်ကြီးမှာဘယ်လိုလေးခံစားရလဲစိတ်ထဲမှာဘယ်လိုခံစားရလဲဘယ်လိုမှတော့မခံစားရဘူးဘယ်လိုမှမမြင်ပါဘူးဘယ်လိုမှမမြင်ဘူးဆိုတာကသူ့အလုံးနဲ့သူပါသူ့အလုံးနဲ့သူလောက်တာဆိုတော့ဘာမှတော့မဖြစ်ပါဘူးဒါပေမဲ့ entertainment တသက်ပဲဆိုတော့ဘာမှမဖြစ်ဘူးကျွန်တော်တို့ကအဲ့လိုမျိုးရှက်ကိုရှက်ကရှက်တော့မရှက်ပါဘူးကျွန်တော်ဘာမှမလုပ်ခဲ့အဲ့တည်းဟာအနုပညာလမ်းကြောင်းပေါ်မှာရှောက်လို့ခင်ထားတဲ့အချက်တရားရှိရပါတော့ပထမတော့စိတ်ကောင်းရှိရမယ်ဒုတိယတော့ပညာပြည့်ရမယ်ပေါ့အဲ့လိုမျိုးလေးအဲ့တော့ရှိရပေါ့ပြရလို့ရှင်မိဘကိုအဲရှားတဲ့ပစံလေးမိဘကိုလောက်ကြည့်မယ်ဒါပဲအဓိကဘလို့ဟာလေးအတော့ဝင်မလဲဆိုတော့အဓိကလူကြီးဆန်မှုပေါ့ကျွန်တော်အဲ့တော့ကတော့ကလေးနည်းနည်းဆန်တော့ကလေးနည်းနည်းဆန်တဲ့အတွက်အဲ့တော့ငယ်သေးရောငယ်သေးရအော်ခုလည်းကြည့်ပါပြီပေါ့အဲ့တော့ငယ်တယ်ဆိုရင်မဲ့ဘယ်သူမှကလေးလိုမမြင်ဘူးကလေးလိုမမြင်ဆိုတော့ကျွန်တော်ကလေးလိုနေရဆိုတော့အထိတ်အဆင်မပြေလူကြီးလိုပဲနေရတော့မယ်အရင်ပုံပင်လင်းလင်းမနေတော့ဘူးပေါ့ပါမယ်လို့ထင်လားဆိုတော့ကန်တရားပါဗျာပါမယ်လို့ထင်လားဆိုတော့ကန်တရားပေါ့ပါရင်လည်းပါမဖြစ်ပါပါတော့ပါကျင်တာပေါ့နော်ကိုဒီအရေးရည်ရွယ်ထားတဲ့အတွက်ပါတော့လေအကောင့်နဲ့ကအဲ့လိုမျိုးပေါ့ကိုဘက်ကိုပြန်အကောင့်ပြန်တွေးပြီးတော့ဘာဖြစ်ပါဦးလေဆိုတော့မန်လေးပြန်ရတာပေါ့ဆိုတော့လုံးလာပိုင်းရလို့ရှင် MRD4 မှာတက်လုံးရလို့ရှင်ကျွန်တော်ဟိုမေးရအထက်ကဘာလောက်တက်လဲဆိုတော့ကျွန်တော်ပဲမင်းမဘာတက်လန့်လေးရှိလဲဆိုတော့ကျွန်တော်ဖြေလိုက်ရချစ်တက်တယ်ဆိုတော့
မဟုတ်အဲ့လိုကြိုက်ရင်မရိုက်တော့သိလားကျွန်တော်ဒါပေမဲ့စူးစမ်းပါဘောနော်တကယ်လို့ပါသွားရင်ဆရာတင်းနဲ့တက်ပြီးဘယ်ကာရီတာနဲ့မဆိုကိုနဲ့လိုက်ပြီးတော့ရိုက်တန်းစူးစမ်းမှာပေါ့ကျွန်တော်ကစကားမပြောပါဘူးဒီတိုင်းအေးစေကွာဘုန်းကြီးခုနောက်ပိုင်းအတွေ့မလားအရင်ကလေးလည်းမဆန်တော့လူကြီးလိုပဲဘယ်သူမှတိတ်စကားအရင်မပြောတော့ကွာကိုကြောက်ထက်ပဲအေးစေနေရမြန်းမန်လေးကတငယ်ချင်းနေနေပဲအဲ့လိုတော့ရလာအဲ့လောက်ခုနောက်ရင်ဘယ်သူနဲ့မှမပေါင်းကြတော့တာသူနဲ့မန်လေးကသူတွေနဲ့လည်းမပေါင်းပြေကျွန်တော်တငယ်ချင်းနေလည်းမပေါင်းပြေတယောက်ထက်ပဲအေးစေပဲတောက်ထက်ပဲဂိမ်းလေးပါလေးဆော့ပေါ့အဲ့လောက်ဝိတ္တဒီခုလေကကျွန်တော်ပို့ပြီးအားပေးကြပါလို့ပြောလို့ရှိရင်ကျွန်တော်အပြင်မှာတွေ့ရင်တော့ကျွန်တော်စိတ်ရင်းမှန်လေးတင်းရင်တော့ကျွန်တော်ချစ်ချင်ပါပါအဲ့ဒါလေးပြောချင်ပါ